Hello အားလုံးမင်္ဂလာပါဖိုးဖိုးမချန် channel လေးကနေကြိုဆိုပါရစေဖိုးဖိုးမချန် channel လေးကနေကြိုဆိုပါရစေဆိုတော့ကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့ဒါအီတလီ series နဲ့ပတ်သက်ပြီးတော့ဗောနော်ဒါဘယ်သူ champion ဖြစ်သွားနိုင်မလဲပေါ့စိတ်ဝင်စားဖို့ကောင်းနေတယ်အဲ့ဒါလေးကျွန်တော်ပြောသွားခြင်းနဲ့အထူးသဖြင့်ဘာကြောင့်လဲဆိုတော့ကျွန်တော်တို့တော်တော်များများကတည်တယ်မလားဒါ premier league လောက်ကိုပဲတော်တော်များဗောနော်ဒါအယုံဆိုင်နေကြတယ်ဆိုတဲ့အခါကျတော့တခြားအီတလီ series မှာတကယ်ဒါစိတ်ဝင်စားဖို့ကောင်းတာတွေကိုကျွန်တော်မေ့နေကြတယ်ပေါ့ဒါကဘာလဲဆိုတဲ့အခါကျတော့အီတလီ series မှာလက်ရှိဖလားမရတာ17နှစ်လောက်ကြာနေပြီဖြစ်တဲ့เนาะပြည်တွင်းဖလားမရတာ17နှစ်လောက်ကြာနေပြီတဲ့ AC Milan ဟာလက်ရှိအကောင်းဆုံးအနေထားနဲ့သူတို့တွေအီတလီ CD ရေဖလားကိုပြန်လဲရယူနိုင်မဲ့အခြေအနေကိုရောက်နေပြီဆိုတော့ကျွန်တော်တို့เนาะအတိအကျမလားဟိုးခေဗျာအတိအကျမလားဘယ်လိုပြောလဲလား Inter Milan AC Milan ခေเนาะလုံးဝကြံခဲ့တဲ့အခါမျိုးတွေမှာ Juventus ကအကြီးပဲတောက်လျှောက်ဆိုလိုသူတို့အာဘောနော်ဒါဘယ်လိုလဲဆိုတဲ့အခါကျတော့အီတလီပြည်တွင်းပြိုင်ပွဲကိုသူတို့လုံးဝအုပ်စိုးနေတဲ့အချိန်မှာလက်ရှိ Inter AC တွေကအကုန်ပြန်ကောင်းလာပြီ။ပြီးခဲ့တဲ့ရာသီကတော့ Inter Milan တို့ပါလို့ရတယ် AC Milan တို့လည်းကောင်းခဲ့တယ်ဆိုပေမဲ့ဒီရာသီမှာဘယ်အသင်းရသွားမှာလဲပေါ့။လောလောဆယ်မှာဆိုလို့ရှိရင်မြို့ခံပြိုင်ဖက်ပြတဲ့ Inter Milan နဲ့ AC Milan နှစ်သင်းကအရန်အချိန်ကြီးကောင်းနေတယ်။နောက်ဆုံးအုပ်စုနောက်ဆုံးပြိုင်ပွဲ38ပွဲမြောက်မှာဘယ်သူနိုင်သွားမလဲ။ဒါကိုပဲကျွန်တော်ကြည့်ရမှာ။လောလောဆယ်မှာဆိုလို့ရှိရင် AC Milan က38ပွဲကစားထားတယ်။အဆင့်တက်နေရမှာ83မှတ်ရပြီးတော့သူအဆင့်1ကနေရှိနေတယ်ပေါ့အဆင့်2ကကျတော့ကျွန်တော်တို့ဒါ Inter Milan ပေါ့ Inter Milan ရဲ့ဘက်ကကျွန်တော်တို့ဒါ81မှတ်ရပြီ81မှတ်နဲ့အဆင့်2နေရာမှာရှိနေတယ်ဒါမို့ဆိုတဲ့အခါကျတော့ okay ပုံစံကြည့်ရင်တော့လောတယ်မှာဆိုလို့ရင်ကျွန်တော်တို့ဒါ AC Milan ရဲ့ဘက်က2မှတ်တာတယ်ဆိုတော့နောက်ဆုံးပွဲစဉ်ကိုသူတို့9မီဆိုလို့ရှိရင်တော့ဒါသူတို့အနေနဲ့ဘောနော်ဒါဘယ်လိုပြောမလဲဆိုတဲ့အခါကျတော့ဒါဖလားရပြီပေါ့ AC Milan ရဲ့ဘက်ကအကယ်၍အဲ့လိုမဟုတ်ဘဲနဲ့ Inter က9မီတော့နော် Inter က9မီတော့ AC က9နေဆိုရင်တည်ကြမယ်အဲ့ကြလို့ရှိရင်ကိုးကွာချချက်နဲ့သွားမယ်ဆိုတဲ့အခါကျတော့နော်ဒါမျောလင်းချက်ကတော့အများကြီးရှိကြတယ်ဒါမို့ဆိုတဲ့ကကျတော့ဘယ်တင်းကသိတယ်မလားဘိုလိုလေးနိုင်ပွဲရသွားနိုင်မလဲလက်ရှိလို့တဲ့38ပွဲပွဲစဉ်38မှာ AC Milan ကကျွန်တော်တို့ဒါဘယ်လိုပြောမလဲဆိုတဲ့ကကျတော့ဆိုတော့ Inter Milan ကဆက်စုလို့နဲ့ကစားရမယ် Inter Milan ကနော်ဆက်စုလို့နဲ့ကစားရမယ်အဆင့်16မှာရှိနေတဲ့ဆက်စုတို့က AC Milan ကကျွန်တော်တို့ဘာနဲ့ကစားရမှာလဲအဆင့်17ကအတင်းနဲ့ကစားရမယ်ကျွန်တော်အတင်းနဲ့မယ်ကျွန်တော်နော်ပဇက်ဖြားတွေမိနေတာအဲ့လိုမျိုးဆိုတဲ့ကကျတော့ AC တွက်ကကျွန်တော်တို့ပို့ပြီးတော့ပေါ့နော်ဒါအတိုင်းအတာတစ်ခုဒီကျွန်တော်တို့ကခက်ခဲနိုင်တဲ့အနေထားပါသူကအဆင့်တက်မှာရှိနေတယ်ဆိုပေမဲ့ဒါပေမဲ့လက်ရှိလိုစင်မှာဆိုလို့ရှင်တော့ဒါ AC Milan ရဲ့ဘက်ကအတိုင်းအတာတစ်ခုဒီအချိန်ကြီးကောင်းနေတယ်ဒါပေါ့နော်ဒါ Sampdoria ကိုလိုစင်မှာဒီ AC Milan ရဲ့ပေါ့ Inter Milan ရဲ့အသင်းဘက်ကရောတကယ်ရောအကောင်းဆုံးဖြစ်အောင်ရှင်းမြင်ကစားနိုင်မှာလားပေါ့ဒါကြီးကအများကြီးစိတ်ဝင်စားဖို့ကောင်းနေဒါမို့ဆိုတဲ့အခါကျတော့ AC Milan နဲ့ Inter Milan ဘယ်တင်းကဖလားရသွားမှာလဲကျွန်တော်ကတော့တကယ်တမ်းပြောလို့ရှိရင် AC Milan ကိုရစေချင်တယ်ကျွန်တော်တို့ပိုတုန်းကလေးကယဉ်နီးခဲ့ကြတဲ့တည်တယ်မလား Inter Milan AC Milan ခက်လုံးဝကုန်သွားပြီးတော့အခုလက်ရှိသူတို့တကြောပြန်လာတဲ့အချိန်မှာ Inter ကဖလားရတယ်ဒါပေမဲ့ AC ကကျတော့အတိုင်းအတာတစ်ခုကြီးဂျန်နေတယ်ပေါ့ဒီရာဒီမှာ AC Milan မှာဆိုလို့ရှင်တော့ပေါ့တည်တယ်မလားနော် Theo Hernandez တို့ပါလို့အရန်ကောင်းနေတယ်ကွင်းလင်မှာလည်း Frank Kessié တို့ပါလို့ဒီဆိုလို့ရှင်လည်းအဓိကအရေးကြီးတဲ့ example တွေပဲသူတို့ဖြတ်တန်းနေကြတယ် AC Milan မှာတကယ်ကိုအချိန်ကြီးကောင်းတဲ့ example တွေကျွန်တော်တို့ဒါဘောနော်အားကြစရာကောင်းတဲ့အချိန်ကြီးတွေတော်တော်လေးကိုရှိခဲ့တယ်ဆိုတဲ့အခါကျတော့လက်ရှိလို့ဒီမှာဒီရာဒီမှာသူတို့ရဲ့ဘက်ကရောလောတင်မှာဆိုလို့ရင်ဒါနှစ်မှတ် sorry နှစ်မှတ်သာထားနိုင်ပြီဆိုတဲ့အခါကျတော့တကယ်ဖလားရနိုင်မလားစိတ်ဝင်စားဖို့ကောင်းနေပေါ့ဆိုတော့ premium เนาะဒါသူတို့ရဲ့ Italy series ရေနောက်ဆုံးပွဲစဉ်38ပွဲထိကျွန်တော်တို့ဒီနေကြည့်ရမယ်လောတင်မှာ38ပွဲကစားပြီးသွားပြီ32မှတ်နဲ့32မှတ်နဲ့31မှတ်ဆိုတဲ့အာဆိုပေါ့နော်32မှတ်နဲ့အာဆို80နဲ့1မှတ်နဲ့80ငါဘာလို့လောက်ယူနေတော့83မှတ်နဲ့81မှတ်ဆိုတဲ့အခါကျတော့ AC ရဲ့ဘက်ကတော့အချိန်ကြီးအများကြီးကောင်းတာပေါ့AC ကတည်ရယုံနဲ့တည်ရယုံနဲ့ကိုသူတို့ရဲ့ဘက်ကအချိန်ကြီးကောင်းနေပြီတည်တမက်ရမယ်ဆိုလို့ကျင်လောတင်မှာ3မှတ်ကွာသွားမယ် Inter ရဲ့ဘက်ကနိုင်လို့ရှင်ဒါအမှတ်ကတူသွားမယ်ပေါ့အဲ့ဒါလိုမျိုးဆိုတဲ့အခါကျတော့နောက်ဆုံးအချိန်ကြီးတစ်ခုထိ Inter Milan AC Milan ဒီနှစ်တင်းကစိတ်ဝင်စားဖို့ကောင်းနေတယ်ကျွန်တော်တတိတော်ရှိတယ်ပဲကျွန်တော်တတိကသူက Inter Milan fan နဲ့ Inter Milan fan ဆိုတဲ့အခါကျတော့ Inter Milan ကိုသူကနိုင်စေချင်တာပေါ့ဗျာသိတယ်မလားနော်နိုင်စေချင်တယ်ဆိုတဲ့အခါကျွန်တော်တို့ကြည့်လိုက်ရှိမှာ Inter Milan သူကတော့ပြောပါတယ်အခွင့်အရေးကသူတို့လက်ထက်မှာမဟုတ်ဘူးပေါ့တိတယ်မလားဒါပေမဲ့ဘာမစိုးဖြစ်သွားနိုင်တာအကြောင်းသူတို့စောင့်ကြည့်နေတယ်ပေါ့တိတယ်မလားဆိုတော့ကကြတော့တကယ်တမ်းကဗျာ Inter Milan ဆိုတာကလက်ရှိလိုတဲ့မှာပြောလို့ရှိရင်တော့ဒါ Lukaku ကိုသူတို့တွေရောင်းထုတ်လိုက်ပြီးမြဲဒီလောက်ထိစွမ်းဆောင်ထားနေတယ်နီးပြတယ်ပြောင်းလဲလိုက်ပြီးတော့ဒီလောက်ထိစွမ်းဆောင်ထားနေတယ်ဆိုတဲ့အနေအထားကိုကျွန်တော်တို့ကြည့်ရင် Inter Milan ရဲ့တရားစီလုံးခြေသွန်းကိုကျွန်တော်တို့တွက်ရှုပ်လို့မရဘူးပေါ့နော်သူတို့ရဲ့ဒါပေါ့နော်ကလပ်တင်းမှာအဓိကလူတွေထွက်ခွာသွားပြီးမြဲ balance ညီအောင်ထိန်းထားနိုင်နေပေါ့ဒါတွေကတော်တော်လေးကိုချီးကျူးတရားကောင်းတဲ့အရာတွေလို့ဆိုတဲ့ကကြတော့လက်ရှိအနေအထားတစ်ခုထိရောကျွန်တော်အနေနဲ့ဒါAC Milan တင်းရဲ့ဘက်ကိုကျွန်တော်ပြန်ကြည့်တော့လေ AC Milan ရဲ့ဘက်ကလည်းဒီလောက်ထိသူတို့ကြသွားခဲ့ရန်ကနေပြီးတော့ဒီချိန်နေတိုင်းတာတစ်ခုကြီးရအောင်ပြန်လာနေနေဆိုတဲ့အနေအထားကိုကျွန်တော်ကြည့်ရင်ကလပ်တင်းရဲ့ဘက်ကပြုပြင်ပြောင်းလဲမှုဆန်ရာတွေ development ဖြစ်ဖို့အတွက်အကောင်းဆုံးပြုပြင်လုပ်ခဲ့တဲ့အရာတွေเนาะဒါမျိုးတွေကစားမဆိုင်ငင်းပေါ့เนาะကစားမတွေကိုခေါ်တဲ့နေရာတွေမှာကလပ်တင်းနဲ့ effort တွေဖြစ်ခဲ့တာတွေကိုကျွန်တော်တော်တော်လေးတွေးရတယ်
ဆိုတဲ့ခါကြီးတော့ဒါရီယာအင်မတန်ကိုစိတ်ဝင်စားဖို့ကောင်းတဲ့ AC Inter ရဲ့ပြောင်းလဲမှုတွေပဲဆိုတော့လက်ရှိမှာဒီယာဒီမှာသူတို့ရှင်တယ်ပဲအီတလီစီးရီးဘလာကိုဘယ်သူရသွားမလဲ AC ရဲ့ဘက်ကတော့နှစ်မှတ်အသားနဲ့ဦးဆောင်နေတယ်အင်တာမီလန်တင်းရဲ့ဘက်ကတော့80နဲ့တက်မှတ်နဲ့နောက်ကနေလည်းလိုက်ပြီးတော့ PR ပေးနေတယ်နှစ်သိန်းလုံးမှာဖလားရနိုင်ကြီးအခွင့်အရေးရှိသေးတယ်ဆိုတဲ့ခါကြီးတော့နောက်ဆုံးပွဲစဉ် 38 ထိကျွန်တော်တို့စောင့်ကြည့်ဖို့ကောင်းနေပြီဆိုတဲ့ခါကြီးတော့ညီကတို့ရောဘယ်လိုထင်လဲ AC Milan ကရသွားမယ်ထင်လား Inter Milan ကရသွားမယ်ထင်လားညီကတို့ကွန်မန်ဒီမှာပဲမချက်ပြီးသွားခဲ့ဖို့မျှော်နေပါတယ်ကြည့်ရှုအားပေးတဲ့ညီကများအားလုံးကိုကျေးဇူးများတင်ပါတယ်